channel ကို like and subscribe လုပ်ဖို့ မမေ့နဲ့ အောင် နော်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာနိုင်ငံကသတင်းအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ជួសុလိုက်ပါတယ်ဒီနေ့ကျွန်တော်တို့နိုင်ငံကသတင်းအစီအစဉ်ကနေပြီးတော့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရုရှားတပ်များလုံးဝမဆုံမချင်းငြိမ်းချမ်းရေးမဆွေးနွေးဟုသမရဇလန်စကီပြောတယ်ဆိုတဲ့သတင်းတစားကန်16ဦးကိုဟာမတ်အုပ်စုပြန်လုပေးတယ်ဆိုတဲ့သတင်းခိုင်ဝမ်သမရရွေးကောက်ပွဲနီလာချင်းဂျွန်အနီမှာတရုတ်စစ်တပ်ရဲ့လှုပ်ရှားမှုတွေမြင့်တက်လာတယ်ဆိုတဲ့သတင်းကျင်းနေတွင်ကလေးနှစ်ဦးအပြစ်ခံရတဲ့ဗီဒီယိုထွက်ပေါ်တယ်ဆိုတဲ့သတင်း Norway F16 လေယာဉ်များ Romania ထံလွှဲပြောင်းပြီဆိုတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ရုရှားတပ်များလုံးဝမဆုံမချင်းငြိမ်းချမ်းရေးမဆွေးနွေးဟုသမ္မတဇလန်စကီပြောတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရုရှားတပ်များမိမိတို့မြေမှာအပြီးတိုင်းဆုတ်ခွာသွားမှာသာလျှင်ငြိမ်းချမ်းရေးနှင့်အပြစ်ခံရဆက်ရေးဆွေးနွေးပြီဟုယူကရိန်းသမ္မတဇလန်စကီကပြောကြားခဲ့ပါတယ်ကမ္ဘာနိုင်ငံတော်တော်များများနဲ့အနောက်နိုင်ငံခေါင်းဆောင်များဆိုရင်အစ္စရေးနဲ့ဟားမတ်အရေးတို့အာရုံထားနေရသဖြင့်ယူကရိန်းစစ်အားရတန်းစေလိုတဲ့အရေးအယောင်များပြလာကြပြီးတော့မော်စကိုနဲ့ကီဖ်တို့အားအပြစ်ခက်ရက်စဲကြရန်လဲတောင်းဆိုမှုများကြီးမားလာခဲ့ပါသည်။သို့တော်လည်းယူကရိန်းသမ္မတကလက်မခံဘဲနဲ့ယခုအခြေအနေအတိုင်းစစ်ပွဲအားမရက်တက်နိုင်ကြောင်းကိုဆိုကာမိမိနိုင်ငံအားရုရှားပိုင်တဲ့အဖြစ်လက်မခံနိုင်ဟုဆိုပြီးတော့ငြင်းချမ်းရေးဆွေးနွေးနိုင်မည်မဟုတ်အကြောင်းကိုလည်းဆိုခဲ့ပါသည်။ယနေ့အချိန်အထိလက်ခံရရှိထားသောအကူအညီများနှင့်ပတ်သက်ပြီးတော့လည်းပဲကျေးဇူးတင်ကြောင်း၎င်းကဆိုခဲ့ပြီးရုရှားခံဆက်အခိုင်အမာပြုဆိုထားတဲ့နေရာများမှာယူကရိန်းစစ်သည်များဆိုရင်ထိုးစစ်ဆင်ရန်ခက်ခဲနေကြောင်းကိုဆိုခဲ့ပြီးတော့ရင်းဤနိုင်ငံအနေနဲ့စစ်ရေးအရာရင်ဆိုင်ရာ၌ရုန်းကန်နေရသည်ဟုလည်းဝန်ခံပြောကြားခဲ့ပါသည်တစ်ဆက်တည်း၌ပင်၎င်းကဆက်လိုက်ပြီးတော့အစ္စရေးဟားမတ်ပဋိပက္ခအားလည်းရှစ်ပတ်တာကာလအတွင်းကိုရောက်ရှိလာရာအဆိုပါအရေးကြောင့်ရုရှားယူကရိန်းပဋိပက္ခအပေါ်အာရုံစိုက်မှုလျော့ချလာကထောက်ပံ့မှုလျော့ချသွားမည်ကိုလည်းဆိုရင်သည်ဟုထုတ်ဖော်ပြောကြားခဲ့ပါသည်။လက်ရှိမှာအလုံးကအရှိအလေပိုင်းကိုသာအာရုံစိုက်နေကြပါသည်။ဒါဟာရုရှားဖြစ်ချင်တဲ့ပုံစံပါပဲ။တကယ်လို့ကျွန်တော်တို့ဘက်ကရုရှားနဲ့ညှိနှိုင်းဆွေးနွေးလို့အဆင်ပြေသွားတယ်ဆိုရင်တော့ခရိုင်မီးယားကိုလုတ်တလို့အဖြစ်မျိုးထပ်ဖြစ်လာပြီးတော့ရုရှားဘက်ကအခြေအနေပေးတာနဲ့ထတ်တိုက်လာအောင်မှာပဲမို့လို့အခုအချိန်မှာညှိနှိုင်းဖို့ကိုလက်မခံတာပါလို့လည်းဆိုခဲ့တာပဲဖြစ်ပါရယ်ခင်ဗျာ။ဆလာပြီးတော့တစားကန်16ဦးကိုဟာမတ်အုပ်စုပြန်လုပေးတယ်ဆိုတဲ့တင်မှာဂါဇာဒေသမှာအစ္စရေးနဲ့ဟာမတ်အကြားတပ်တန်းနှစ်ရက်ထပ်မံတိုးမြင့်ထားတဲ့ယာယီပစ်ခတ်ရက်စဲမှုကုန်ဆုံးတော့မဲ့နောက်ဆုံးနေ့ပုံတော်ဦးနေမှာတော့ဟာမတ်စစ်သွေးကြွအုပ်စုကတစားကန်16ယောက်ကိုပြန်လဲလှုပ်ပေးလာခဲ့ပါတယ်အရက်သားတွေဖြစ်ကြတဲ့အဲ့ဒီတစားကန်အုပ်စုမှာအစ္စရေးနိုင်ငံသားတွေနိုင်ငံသားခံယူထားတဲ့သူတွေနဲ့ထိုင်းနိုင်ငံသားတွေပါဝင်နေပါတယ်ယာယီပစ်ခတ်ရက်စဲမှုသဘောတူညီချက်တစ်စိမ့်တစ်ပိုင်းဖြစ်တဲ့တစားကန်လဲလဲရာမှာအစ္စရေးပါလက်စတိုင်းအကျဉ်းသား30ကိုပြန်လုပေးရမှာဖြစ်ပြီးအဲ့ဒီအထက်မှာအသက်မပြေသေးတဲ့ကလေးငယ်16ယောက်နဲ့အမျိုးသမီး14ဦးပါဝင်မှာပဲဖြစ်ပါတယ်။ဗိုလ်တော်ဦးညနေပိုင်းမှာရုရှားအစ္စရေးနှစ်နိုင်ငံသားခံယူထားတဲ့အမျိုးသမီး2ယောက်ဟာဆိုရင်ဟားမတ်စ်လက်ထက်ကနေပြန်လည်လွတ်မြောက်လာတယ်လို့အစ္စရေးဝန်ကြီးချုပ်ယုံကအတည်ပြုထုတ်ပြန်ထားပါတယ်။ဟားမတ်စ်ကထုတ်ပြန်ထားတဲ့ဗီဒီယိုဖိုင်မှာအဲ့ဒီအမျိုးသမီး2ယောက်ကိုနိုင်ငံတကာချက်ချင်းဒီကော်မတီတာဝန်ရှိသူတွေထံလွှဲပြောင်းပေးရခဲ့တာကိုလည်းပြသတွေ့ရှိထားပါတယ်။ဟာမတ်စ်ကဒီနေ့ကိုတစားကန်ဆက်ရောက်နှုံးပြန်လှုပ်ပေးတဲ့အတိုင်းအစ္စရေးဘက်ကလည်းယာယီပစ်ခတ်ရက်စဲမှုကိုတက်တန်းထပ်တိုးပေးသွားမယ်လို့ပြောကြားထားခဲ့မှုပါတယ်။အဲ့ဒီအတွက်ဗိုလ်တော်ဦးနေ့ညနေပိုင်းမှာတက်တန်းနှစ်ရက်ထပ်တိုးထားတဲ့ယာယီပစ်ခတ်ရက်စဲမှုကိုနောက်ထပ်တစ်ရက်ထပ်မံတိုးမြင့်ကြောင်းအစ္စရေးဘက်ကပြောကြားထားပါတယ်။ဒါကြောင့်ဂါဇာဒေသမှာပြီးခဲ့တဲ့အပတ်တောက်ကြာနေ့ကစတင်ခဲ့တဲ့အစ္စရေးဟာမတ်စ်တို့အကြားအပစ်ခတ်ယာယီရက်စဲမှုဟာ9ရက်မြောက်နေ့ကိုရောက်ရှိလာပြီပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ထိုင်ဝမ်သမရရွေးကောက်ပွဲနီလာချင်းဂျွန်အနီမှာတရုတ်စစ်တပ်ရဲ့လှုပ်ရှားမှုတွေမြင့်တက်လာတဲ့ဆိုတဲ့သတင်းမှာဇန်နဝါရီလမှာကျင်းပမယ့်ထိုင်ဝမ်ရွေးကောက်ပွဲမတိုင်ခင်ထိုင်ဝမ်ဂျွန်အနီမှာတရုတ်စစ်တပ်ရဲ့လှုပ်ရှားမှုတွေမြင့်တက်လာတယ်လို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကပြောကြားထားပါတယ်။နိုဝင်ဘာ30ရက်နေ့ကလည်းထိုင်ဝမ်ရေလက်ကြားရှိအလယ်မြင်ကိုတရုတ်တိုက်လေယာဉ်တွေဖြတ်ကျော်ပြန်တန်းခဲ့ပြီးဂျွန်အနီမှာတရုတ်စစ်သင်္ဘောတွေနဲ့စစ်လေယာဉ်တွေကိုထောက်လန်းတွေ့ရှိခဲ့တယ်လို့ဆိုပါတယ်။ကျွန်းရဲ့အနောက်တောင်ပိုင်းနဲ့အလဲပိုင်းမှာတရုတ်စစ်တပ်ရဲ့ J10 နဲ့ J16 တိုက်လေယာဉ်တွေအပါအဝင်သင်္ဘောပေါ်ကရဟတ်ယာဉ်တွေပြန်တမ်းမှုကိုမြင်တွေ့ခဲ့ရပြီးစောင့်ကြည့်မှုတွေပြုလုပ်ရတယ်လို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကဆိုပါတယ်။
ပြည်နယ်ငံအားဆိုရင်ထိုင်ဝမ်ကျွန်းကိုပိုင်ဆိုင်တယ်လို့အခိုင်အမာပြောဆိုထားပြီးတော့ပြည်နယ်ပေါင်းစည်းရေးအတွက်လိုအပ်ရင်စစ်အင်အားသုံးမယ်လို့ပြောဆိုထားပြီးပြီးခဲ့တဲ့လနှစ်ကစပြီးတော့ကျွန်းအနီးမှာစည်းရေးလေ့ကျင့်တာတွေပါဝင်ကင်းလန့်မှုတွေတိုးမြင့်လာတာပဲဖြစ်ပါတယ်။ ထိုင်ဝမ်သမ္မတရွေးကောက်ပွဲနဲ့ပါလီမန်ရွေးကောက်ပွဲတွေကိုလာမယ့်ဇန်နဝါရီ17ရက်နေ့မှာကျင်းပမှာဖြစ်ပြီးတော့မဲဆွယ်စည်းရုံးရေးကိုအရှိန်မြှင့်လှုပ်ဆောင်နေကတရုတ်နိုင်ငံနဲ့ဆက်ဆံရေးဟာအဓိကကြားတဲ့ညှင်းခုံဆွေးနွေးစရာဖြစ်နေတာပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ဂျယ်နင်တွင်ကလေးနှစ်ဦးအပြစ်ခံရတဲ့ဗီဒီယိုထွက်ပေါ်ရဲဆိုတဲ့သတင်းမှာအသိပိုက်ခံ
tan mat tan rue boudou ni ga thwat paw la ba de ehdi video de khu ma kle ngai rue ha lan cha de khu re go pye win cha bi ehdi the ga tiao ha mye paw ma le cha twa ra go le twi ya ba de naw kle tiao ga le cha twa de kle go lan pe go swae kho ga ya ma mye pyin paw ma twi sa de chan ga da go le video ma myin twi ya ba de a cha kle tiao ga aku nyi pe cha bo lat wi yan taung khan ni da go le twi shi ya ba de naw video de khu ma le kle ngai rue lan de go pye win ni cha bi ကလေးငယ်တယောက်မြေပေါ်လဲကျသွားခဲ့ပါတယ်။လမ်းမျက်နှာပြင်ကိုကြီးစံထိမှန်လို့ဖုံထားသွားခဲ့တာကိုလည်း CCTV မှတ်တမ်းတွေမှာမြင်တွေ့ရပါတယ်။ Rider သတင်းဌာနအနေနဲ့အဲ့ဒီဗီဒီယိုမှာပါတဲ့နေရာကိုစီစစ်အတည်ပြုနိုင်တာမျိုးမရှိသေးပေမဲ့လို့ပါလက်စတိုင်းအာဏာပိုင်တွေကတော့အဲ့ဒီကလေးငယ်နှစ်ယောက်ကိုအစ္စရေးတပ်ဖွဲ့ဝင်တွေပြစ်တက်ခဲ့တာလို့ပြောနေပါတယ်။ Rider သတင်းဌာနအနေနဲ့ဗီဒီယိုပါဖြစ်စဉ်နဲ့ပတ်သက်ပြီးအစ္စရေးစစ်တပ်ကိုဆက်သွယ်မေးမြန်းနေတာပဲဖြစ်ပါတယ်ခင်ဗျာ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ Norway F-16 လေယာဉ်များ Romania ထံလွှဲပြောင်းပြီးဆိုတဲ့သတင်းမှာ F-16 တိုက်လေယာဉ်များကို Romania ထံလွှဲပြောင်းပေးရန်ပြင်ဆင်နေကြောင်း Norway စစ်တပ်က November 29ရက်နေ့မှာထုတ်ပြန်ထားပါတယ်။ Romania နိုင်ငံအရဆိုရင် Norway ထံမှတပတ်ရစ် F-16 တိုက်လေယာဉ်32ဆင်းဝယ်ယူရန်အတွက်2022ခုနှစ်ကသဘောတူထားခဲ့ပြီးတော့ Norway ဘက်ကလည်း F-16 လေယာဉ်တပတ်ရစ်ယာဉ်များကို Romania တို့2023ခုနှစ်နှောင်းပိုင်းနဲ့2024ခုနှစ်အစောပိုင်းမှာနှစ်တုပ်ခွဲပို့ပေးမည်ဟုကတိပြုထားပါတယ်။ရုရှားယူကရိန်းပြည်ပခါဖြစ်ပွားပြီးနောက်ဥရောပသမဂ္ဂနှင့် NATO အဖွဲ့ဝင်နိုင်ငံများဟာရူမေးနီးယားဟာယခုနှစ်အတွင်းကာကွယ်ရေးအသုံးစရိတ်ကို GDP ရဲ့200ခန့်နှုန်းမှ 1.5 ခန့်နှုန်းအထိတိုးမြှင့်သုံးစွဲလျက်ရှိပါတယ်။မဟာမိတ်များနှင့်ယူကရိန်းလေယာဉ်မှုများအထက် F-16 လေ့ကျင့်ရေးစင်တာများကိုလည်းနိုဝင်ဘာလအစောပိုင်းမှာရူမေးနီးယားတွင်ဖွင့်လှစ်ထားကြောင်းသိရှိရတာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒီကနေ့အတွက်ကျွန်တော်တို့နိုင်တကာသတင်းအစီအစဉ်ကိုတော့တလောင်းနဲ့ပဲရှင်းထားလိုက်ပါတယ်။နောက်နေ့ဒီမှာလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဆက်လက်ပြီးတော့တင်ဆက်ပေးဦးမှာပါ။အခုချင်းရှူအားပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲတင်ရှိပါရစေခင်ဗျာ။